ညီကိုတွေအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Fury တစ်တကိုအများနဲ့တစ်ဆက်ပေးနေတဲ့ loop ပဲဖြစ်ပါတယ်မနေ့ကလည်း Telegram channel မှာနိုင်မပေး9000 VIP တစ်ကလည်းနိုင်ခဲ့ပါတယ်ဒီနေ့နိုဝင်ဘာ10ရက်နေ့စနေနေ့ညမှာတော့ပွဲကြီးပွဲကောင်းတွေအများကြီးရှိရတဲ့ကမှစပါးနဲ့မန်ယူပွဲအပါကျွန်တော်အကြိုက်ဆုံး free တစ်3ပွဲကိုဒီဗီဒီယိုမှာရွေးချယ်ပေးတာမှာဖြစ်ပါတယ်ပထမတစ်ပွဲအနေနဲ့စပါးနဲ့မန်ယူတို့ပွဲကိုသုံးသပ်ပေးတော့ပါစပါးနဲ့မန်ယူတို့ပွဲမှာတော့မန်ယူက25ပြားနဲ့6ပေါင်းစီးက3လုံး30ပေါက်ပါတယ်ဒီနေထားမှာတကယ်ဆိုလို့ရှိရင်ခြေစမ်းငြိမ်နေတဲ့မန်ယူကအဝေးကွင်းက25ပြားရှုံးဆိုတာကတော်တော်လေးကိုပျော့ပါတယ်တကယ်ဆိုလို့ရှိရင်ပြား90ရှုံးပြား80ရှုံးလောက်ထိပေါက်တင်တာပါအင်တာနက်ခမန်းချက်တွေအရမှာတော့မန်ယူကနိုင်ကြီး54ရာခိုင်နှုန်းစပါးကနိုင်ကြီး24ရာခိုင်နှုန်းနဲ့တရေချနိုင်ကြီး22ရာခိုင်နှုန်းရှိပါတယ်ပြီးတော့လည်းမန်ယူကနောက်ဆုံး၄ပွဲမှာအခြေအနေအရန်ကောင်းနေပြီရှုံးပွဲလုံးဝမရှိသေးပါဘူးအဲ့ဒါကို25ပြားကြီးထွက်ထားတာကျွန်တော်အနေနဲ့အားပြော့လုံးမှာစပါးကတော့ပရီးမီးယားလိမှာမနစ်ကခြေစွမ်းရပြောရမယ်ဆိုရင်တော့တော်တော်လေးကိုအမှတ်လိုအပ်ချက်ရှိနေအသင်းမှာဒါကြောင့်ဒီညမှာတော့စပါးတို့တေးသေးချာလေးပိတ်ကန်ပြီးတော့မန်ယူအနိုင်3မှတ်ယူသွားအောင်မယ်လို့ထင်ပါတယ်ဒါကြောင့်တရေကြရင်တော့25ပြားမြက်မဲ့စပါးဘော်ဒီကိုပဲရွေးချယ်ပေးလိုက်ပါတယ်ကျွန်တော်အနေနဲ့ body ဈေးထက်စားလို့ရှိရင်ကိုပေါင်းဈေးကိုပို့ပြီးကြိုက်ပါတယ်ကိုပေါင်းဈေးအနေနဲ့3လုံးသွင်း10ပြားစားဆိုတဲ့အနေထားမှာစပါးအင်ကွင်းမှာနောက်ဆုံးထိပ်တိုက်တုပ်ဆုံမှု4ချိန်မှာ3ချိန်လောက်ကဂိုးအောက်ထားပါတယ်အဲ့ဒါကို3လုံးသွင်း10ပြားစားဆိုတာနည်းနည်းတော့ပြင်းလုံးကတော့ကျပါတယ်ဒါကြောင့်ဒီညမှာတော့အပြိုင်ဆိုင်ဂိုးတွေတွင်းကြအောင်မယ်လို့ထင်ပါတယ်ဒါကြောင့်စပါးနဲ့မန်ယူရဲ့ပွဲမှာကျွန်တော်အကြိုက်ဆုံး free hit အနေနဲ့ဂိုးပေါ်ကိုရွေးချယ်ပေးလိုက်ပါတယ်ဒုတိယတစ်ပွဲအနေနဲ့ကတော့ည9နိုင်ပွဲမှာကစားမဲ့ Everton နဲ့ Fulham တို့ပွဲကိုသုံးသပ်ပေးသွားမှာဖြစ်ပါတယ်ဒီပွဲမှာတော့ Everton ဟာ level 50ရှုံးနဲ့ဂိုးပေါင်းစည်းအနေနဲ့နှလုံးသွင်းတဝက်ရှုံးပေါက်ထားပါတယ်အင်တာနက်ခန့်မှန်းချက်မှာတော့Everton နိုင်ကြီးက41ရာခိုင်နှုန်း Fulham နိုင်ကြီးက24ရာခိုင်နှုန်းနဲ့တရေချနိုင်ကြီး35ရာခိုင်နှုန်းထိရှိပါတယ်အမှတ်ပေးစရာမှာတော့ Everton ဟာအဆင့်14 Fulham အဆင့်15မှာရှိနေပါတယ်ဒီနှစ်တင်းကိုတရေချရင်ပြား50ရှုံးဆိုတာကနည်းနည်းတော့ပြင်းလုံးအောင်ကျပါတယ် Everton ရဲ့ခြေကလည်းအရင်ကောင်းနေတဲ့အနေထားလည်းမဟုတ်ပါဘူးဒါကမှတရေချရင်50ရှုံးဆိုတာကကျွန်တော်အနေနဲ့ပြင်းလုံးပါတယ်ဒါကြောင့်ဒီပွဲမှာတော့ကျွန်တော်အနေနဲ့တရေတစ်ပေါက်ကိုပဲမှန်းတာဖြစ်တဲ့အတွက်Fulham body ကိုပဲရွေးချယ်ပေးထားပါတယ်။ကိုပေါင်းစည်းအနေနဲ့နှလုံး50ရှုံးအနေထားမှာတော့ကျွန်တော်အနေနဲ့တအားပျော်လွန်းတယ်လို့ထင်ပါတယ်။ဘာဖြစ်လဲဆိုလို့ရှိရင်နှစ်တင်းလုံးဟာပြန်လည်ဂိုးလဲရတယ်လို့ဂိုးလဲပေးရတဲ့အတင်းတွေပါ။အဲ့ဒါကိုနှလုံးသွင်းလို့ရှိရင်တဝက်ပဲရှုံးမယ်ဆိုတာကတော့ကျွန်တော်အနေနဲ့ဂိုးဘော်ကိုရေးရတင်းမပေးရဘူးလို့ထင်ပါတယ်။ဒီပွဲမှာကျွန်တော်အနေနဲ့1-1ကနေစကြည့်ရလိမ့်မယ်လို့ထင်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့အနည်းဆုံးနှလုံးသွင်းရင်တော့ပြန်50ပဲရှုံးမှာဖြစ်လို့ကျွန်တော်အနေနဲ့ဂိုးဘော်ကိုရွေးချယ်ပေးထားပါတယ်။ဒီပွဲမှာတော့ body ထက်ဂိုးဘော်ကိုပဲပို့ပြီးတော့ကြိုက်ပါတယ်ဒီကိုတွေ body ကိုအကြိုက်သူမှာကစားပါနောက်ဆုံးပွဲကိုည7နာရီပွဲမှာကစားမယ်အီလီစီရဲ့ပွဲစဉ်ပွဲဖြစ်တဲ့လက်ချီနဲ့ဗီရိုနာကိုနဲ့ပွဲကိုသုံးသပ်ပေးတော့မှာဖြစ်ပါတယ်လက်ချီကတော့အမှတ်ပေးစရာမှာအဆင့်15နဲ့ဗီရိုနာကတော့အမှတ်ပေးစရာမှာအဆင့်19နေရာမှာရှိနေတန်းစင်းစုံတွေကနေလွတ်မြောက်အောင်ရုန်းကန်ရမယ့်အသင်းလည်းဖြစ်ပါတယ်လက်ချီနဲ့ဗီရိုနာရဲ့ပွဲမှာတော့ဗီရိုနာအင်ကွင်းကနေ level 10ရှုံးပေါက်ထားပါတယ်ကိုပေါင်းစည်းအနေနဲ့နှလုံးသွင်းရင်10စားပေါက်ထားပါတယ်ဒါပေမဲ့ဒီပွဲမှာတော့ကျွန်တော်အနေနဲ့ပိုကီတွေမာယာများနေလို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်နောက်ဆုံး9ပွဲမှာ9ပွဲမတွေ့ထားတဲ့ဗီယိုနာလိုအသင်းကိုလက်ချီကပြား30ပဲရှုံးဆိုတာကတော့တအားပျော့လွန်ပါတယ်။ဒီပွဲမှာတော့ပိုကီတွေကထိုးသားတွေကိုဗီယိုနာဘက်ကိုတိုးပို့နေရလို့မြင်ပါတယ်။ဒါကြောင့်ဒီပွဲမှာတော့ကျွန်တော်ကပိုကီနဲ့ဆန့်ကျင်ပြီးတော့လက်ချီ body ကိုပဲရွေးချယ်ပေးလိုက်ပါတယ်။ဒီညအတွက်ကျွန်တော်ကြိုက်ဆုံး free hit 3ပွဲကတော့စပါးနဲ့မန်ယူတို့ပွဲမှာဂိုးပေါ် Everton နဲ့ Fulham တို့ပွဲမှာဂိုးပေါ်လက်ချီနဲ့ဗီယိုနာရဲ့ပွဲမှာလက်ချီ body ဒီ၃ခွက်ကိုကျွန်တော်အနေနဲ့ဒီညအတွက်အကြိုက်ဆုံး free hit အနေနဲ့ရွေးချယ်ပေးလိုက်ပါတယ်ကျွန်တော်ရဲ့ Telegram channel မှာလည်းကျွန်တော်အကြိုက်ဆုံး free hit 2ခွက်ကိုရွေးချယ်ပေးအောင်မှာဖြစ်လို့ကျွန်တော်ရဲ့ရွေးချယ်မှုကိုကြိုက်တဲ့ညီကိုများ comment ကကျွန်တော်ရဲ့ Telegram channel ကို join ပြီးတော့လက်ရောက်ပြီးယူနိုင်ပါတယ်ညီကိုတွေအကြိုက်သူမှာကစားပါအကြိုက်မတူရင်ဘက်ကန်ကြဖို့မေတ္တာရက်ကန်ချင်ပါတယ်ကျွန်တော်ရဲ့ယခုလိုရွေးချယ်မှုတွေကိုကြိုက်တဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးကိုလည်း follow လုပ်ပေးခဲ့ကြပါအောင်ညီကိုတွေအားလုံးပဲဒီညလည်းဆက်ပြီးတော့အပေါင်းပြနိုင်ကြပါစေအားလုံးပဲ good luck ပါ